အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်သူမရဲ့ကောင်းကောင်းလာတရားတွေနဲ့အလန်းသာပို့လူတွေပေးကရိုက်ထားတဲ့အချိုးဘူးရဲ့အကျန်းသာပုံလေးကိုကျွန်တော်တင်ဆက်ပေးလိုက်ပါတယ် ပရိသတ်ရဲ့အမှားကပရိသတ်တွေနဲ့အများပြပန်းဆိုင်တဲ့အချိုးဘူးကပုရိသတ်ရဲ့အသေးကြိုးလေးဆိုရင်လည်းမမှားဘူးပေါ့ခင်ဗျာဆယ်စုနှစ်ကြာတောင်နုပညာလောကမှာအောင်မြင်မှုတွေများစွာရရှိပန်းဆိုင်သူတယောက်လည်းဖြစ်ပါတယ်ဒီချိုးဘူးကဇာကားရဲ့အများပြရဲ့ကူရသလိုကြောညာပေးပုတ္တရှုတင်တွေနဲ့လက်ခံရဲ့ကူနေရတာပဲဖြစ်ပါတယ်ဒါတလုံးမှာတော့ဒီချိုးဘူးကပရိသတ်တွေအတွက်သူမရဲ့လှူရှာမှုပုံလေးတွေကို
eichawpoga bawewe amye timbo lapa ni da aku le maisa la tiare polin ni di hama muya le nyozong jani de video le go cheno tensa bilai pare susu ye video le ga tekeko mima niya cha paita jinya doa cheno tensa bilai pare kamyang.